နေတ mm ီဗီပရိသတ်ကြီးမင်္ဂလာပါရှင်မနက်ခင်းသတင်းစာအစီအစဉ်ကနေကြိုဆိုလိုက်ပါရတဲ့ဒီနေ့ဇူလိုင်လ6ရက်နေ့တော့7 minute daily သတင်းစာမှာပါရှိတဲ့အိတ်ဝင်စားဘွယ်ရသတင်းအထူးကိုကောက်နှုတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဦးဆုံးသတင်းဘုံအနေနဲ့မလေးရှားနိုင်ငံမှာတရားမဝင်နိုင်ငံသားတွေကိုစီမံချက်နဲ့ဖမ်းဆီးဆွဲတင်ကိုတင်ဆက်ပေးပါမယ်။မလေးရှားနိုင်ငံမှာတရားမဝင်နေထိုင်လှုပ်လှုပ်ခိုင်းနေတဲ့နိုင်ငံသားတွေကိုဖမ်းဆီးစီမံချက်စတင်ရာ9ရက်တွင်တရားမဝင်မြန်မာလုပ်သား200ခန့်ဖမ်းဆီးရရလို့သတင်းရရှိပါတယ်။မလေးရှားအစိုးရကအကြောင်းမျိုးမျိုးကြောင့် တရားမဝင်နေထိုင်လှုပ်လောက်ကိုင်းနေတဲ့မြန်မာနိုင်ငံသားပါဝင်ဆောင်းငားနိုင်ငံမှာတရားမဝင်လှုပ်သားတွေကိုတစ်နှစ်သက်တမ်းရှိယာယီကတ်တွေထုတ်ပေးပြီးဖန်စီရီစီမံချက်ကိုဇူလိုင်၁ရက်ကစတင်ခဲ့တာပါတရားမဝင်လှုပ်သားတွေဖန်စီရဲ့9ရက်အတွင်းမြန်မာလှုပ်သား200ကန့်ဖန်စီခံရအောင်မလေးရှားရမြန်မာလှုပ်သားများရေးကူညီပေးနေတယ်မြန်မာအဖွဲ့အစည်းတွေကပြောပါတယ်ဇူလိုင်လ၄ရက်အထိဖန်စီခံရမှုမှာမြန်မာနိုင်ငံသား119ဦးပါဝင်ကြအမလေးရှားဆိုရကသတင်းထုတ်ပြန်ထားပါတယ် မလေးရှားဆိုယကတရားမဝင်နေထိုင်လို့လုလုကိုင်းနေတဲ့မြန်မာနိုင်ငံသားများပါဝင်နိုင်ငံ15နိုင်ငံကအလို့သမားတွေကို1ရက်သက်တမ်းရှိ E-Gate February 15ရက်ကစတင်ထုတ်ပေးခဲ့ပါတယ်။မလေးရှားနိုင်ငံမှာမြန်မာလုပ်သား300กว่าရှိပြီးတရားမဝင်နေထိုင်သူ300ခန့်ရှိပါတယ်။စုစုပေါင်းမြန်မာလုပ်သားဥယျာဉ်၄သိန်းကျော်ရှိရဲ့လို့သိရပါတယ်။ဒါ့အပြင်မလေးရှားနိုင်ငံနည်းတို့ထိုင်းနိုင်ငံမှာတရားမဝင်နေထိုင်နေတဲ့မြန်မာလုပ်သားတွေကိုထိုင်းဆိုယကနေဥပဒေအစ်သက်ထုတ်ပြီးဖမ်းဆီးခဲ့ပါရှင်။ နိုင်ငံတည်နေတဲ့ပုံအနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးလာသူတွေကိုမြန်မာပြန်လည်လက်ခံဖို့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်မေတ္တာရက်ခန်ဆွေစင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးလာသူတွေကိုပြန်လည်လက်ခံဖို့ပြည်ထောင်စုဆိုရအဖွဲ့ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်းထုံကိုဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ကမေတ္တာရက်ခန်ရဲ့ကြားနိုင်ငံတော်တိုင်းရင်းငွေရုံးထုပ်ပြန်ရေးကော်မတီကဇူလိုင်လ၄ရက်မှာထုတ်ပြန်ခဲ့ပါတယ်။ ဦးတောင်းထွန်းကဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝင်ကြီးဌာနဝင်ကြီးရဲ့ဖိတ်ကြားချက်အရဒါကာမြို့ကိုဇူလိုင်၂ရက်ကနေ၄ရက်ထိတရားဝင်ခီးသွားရောက်ခဲ့ပြီးအဲ့ဒီခရီးစဉ်မှာဘင်္ဂလားဒေ့ရှ်နိုင်ငံဝင်ကြီးချုပ်ကမြင့်တာရက်ခံငယ်ကြောင်ထုတ်ပြန် yield တာထားပါဗျ။ဒါ့အပြင်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ခြင်းဖြင့်ပြည်ထောင်နိုင်မယ့်လို့ဘင်္ဂလားဒေ့ရှ်ဝင်ကြီးချုပ် Mrs. Hasina ကအမျိုးသားလုံးကျုံရေးအကြံပေးပုဂ္ဂိုလ်ဦးတောင်းထွန်းကိုပြောကြားခဲ့ကြောင်ဘင်္ဂလားဒေ့ရှ်နိုင်ငံမှာမြန်မာနိုင်ငံကနေရွှေ့ပြောင်းလာသူဘင်္ဂလီ သုံးသောင်းကက်မှတ်ပုံတင်ထားတော့လေလက်တွေမှာဘင်္ဂလီ၄သိန်းခန့်ရှိနေကြောင်းမုတ်တုံရသည်အတွင်ပုံပုံများပြလာနိုင်ကြောင်းဝင်ကြီးချုပ်ဟာဆီနာကပြောပါရတယ်။ဒါအပြင်ဝင်ကြီးချုပ်ကဘင်္ဂလားဒေ့ရှ်အစိုးရအနေနဲ့အကြမ်းဖက်ဝါဒကိုဆန့်ကျင်ကြောင်းထထောင်ပြောကြားခဲ့ပါရတယ်။အိမ်နီးချင်းနိုင်ငံတွေကိုဆန့်ကျင်တိုက်ခိုက်မယ်လက်နက်ကင်အဖွဲ့အစည်းတွေကိုသူတို့မိမှာခြေကုပ်ရယူဝင်ပေးမှာမဟုတ်ကြောင်းပြောကြားခဲ့ပါရတယ်။ ကားပြင်းနိုင်ငံသားဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်မှုမြင့်တင်ဆောင်ရွက်ရေးလျှက်ဆက်နဲ့စွမ်းရင်ကဏ္ဍပူးပေါင်းဆောင်ရွက်ရေးမူရည်စေဝါတိုက်ဖြတ်မှုမှာပူးပေါင်းဆောင်ရွက်ရေးတွေကိုဆွံ့ရွက်ခဲ့ရလို့ဆိုပါရစေ။အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ကဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝင်ကြီးဌာနဝင်ကြီးပြည်ရေးဝင်ကြီးဌာနဝင်ကြီးဝင်ကြီးချုပ်ရဲ့ကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်နိုင်ငံတော်ကာကွယ်ရေးတက္ကသိုလ်အကြီးအကဲကြီးလို့ ਨੇ တီးခြားတွေ့ဆုံဆွံ့ရွက်ခဲ့ကြောင်းထုတ်ပြန်ထားပါရစေ။ ထဏနိုင်ငံနေသားဆောင်တက်အဖွဲ့များကပိုးပေါင်းဆောင်ရွက်မှုတိုးမြှင့်ဆောင်ရွက်ရေးအဆိုပြုထားတယ်။ထဏနိုင်ငံကလည်းနေဆက်ဆက်ဆန်ရည်ယာတည်ထောင်ရေးနဲ့လုံခြုံရေးပိုးပေါင်းဆောင်ရွက်မှုဆိုင်ရာနားလည်မှုစာချွန်လာတွေကိုလက်မှတ်ရေးထိုးဆွေးနွေးခဲ့ပါသေးရှင်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တာမွေမြို့နယ်ထွေအုပ်ဒုဥစည်းမိုးတေသောမှုကိုလူတတ်မှုဖြင့်ပြောင်းလဲမှုဖွင့်ဆွဲတဲ့သတင်းကိုတင်ဆက်ပေးပါမယ်။တာမွေမြို့နယ်ထွေထွေအုပ်ချုပ်ရေးဥစည်းဌာနမှဒုဥစည်းမှုကျိုးဆဲချတဲ့သေသောမှုကိုရခင်ဖွင့်ထားတဲ့တိမ်မှုတေခင်မှလူတတ်မှုပုံမှန်ကိုပြောင်းလဲမှုဖွင့်ဆောင်တဲ့သတင်းရရှိပါရစေ။မြို့နယ်ထွေထွေအုပ်ချုပ်ရေးမှဒုဥစည်းမှုအလောင်းကိုဆက်စစ်ခဲ့တဲ့မှုခင်းအရာဝန်ရဲ့စစ်စစ်ချက်စိစါပြန်ကြားချက်အရ စူလိုင်း၃ရမှာတေမှုတေကင်းကနဲ့လူတက်မှုတို့ပြောင်းလဲအမှုဖွင့်ခဲ့ကြအောင်တာဝန်မျိုးနယ်ရဲတပ်ဖွဲ့မှရဲအရာရှိတဝူကပြောပါဗျ။ဟိုကင်းဆရာဝန်တင်ပြထားတဲ့စေစာမှာတေဆုံးသူကိုနေမျိုးစွေရဲ့ဦးကလေပင်နဲ့ဝမ်းမိုက်တို့မှဒဏ်ရာတွေကိုတွေ့ရှိခဲ့တဲ့အပြင်လေပင်ကျိုးဒဏ်ရာမြခုံးနှစ်ထင်းကြောနှခေါင်လက်ဖျံနဲ့ချင်းမျက်စိတို့မှဖူးယောင်ပွန့်ပဲ့ဒဏ်ရာတွေတွေ့ရှိရပြီးလေပင်ဖီရအောင်တေဆုံးခဲ့ကြအောင်တင်ပြခဲ့တဲ့အတွက်လူတက်မှုကိုပြောင်းလဲအမှုဖွင့်ခဲ့ကြအောင်ရဲအရာရှိကဆက်လက်ရှင်းပြပါဗျ။ ပြေးခဲ့တဲ့မက်လှ19ရဲ့ဒီကတာမွေမြို့နယ်မြေတားညွန့်ရက်ကွယ်အဝေရလန်းအတွင်းရှိပြေးခဲ့တဲ့မက်လှ19ရဲ့ကတာမွေမြို့နယ်မြေတားညွန့်ရက်ကွယ်အဝေရလန်းအတွင်းရှိမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးရုံးဝင်းထဲလိုက်ငယ်မှာအသက်28နှစ်အရွယ်ကိုနေမျိုးစွေကလိုင်းငယ်အနောက်ဖက်မှာကျိုးဆွဲချတည်ဆုံးနေကြမူလာကသတင်းထုတ်ပြန်ခဲ့ပါသည် တေဆောင်းတို့ကိုနေမျိုးစွေကတာဝယ်မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးရုံးမှထူးဦးစီဖြစ်တဲ့တာဝန်ထမ်းဆောင်ခဲ့တာနှစ်နှစ်ကျော်ရှိပါပြီ။အခင်းဖြစ်ပွားတဲ့နေ့ကနေရင်လမ်းငန်းကားတွေကိုချက်ထိုးပြီးအိတ်ခဲဝင်ပေါက်ထောက်တန်းမှာပစိုးကိုအုံပြပြီးဂျိုးဆဲချာအနေထားနဲ့တေဆောင်းနေကြောင့်တာဝယ်မြို့မှာရဲစခန်းကရဲရဲယာရှိတအူးကပြောပါရတယ်။ထူးဦးစီမှုတေဆောင်းမှုနဲ့ပတ်သက်ပြီးအခင်းဖြစ်ပွားစဉ်ကတေဆောင်းသူရရှိထားတဲ့ထံရအနေထားတွေကိုကြည်ပြီးဂျိုးဆဲချာတေဆောင်းမှုမဖြစ်နိုင်ကြောင်းလူမှုကွန်ရက်စာမျက်နှာတွေမှာဝေဖန်မှုတွေရှိခဲ့ပါရတယ်။ အဲ့ဒီမှုကိုတာဝန်မျိုးမှရဲစခန်းကစစ်စစ်ချက်အရတင်မှုသေးခင်အမှတ်စဉ်၈2020မှာလူတက်မှုပုံမှန်302တူပြောင်းလဲမှုဖွင့်ကတရားခခန်းကိုစုံစမ်းနေကြောင်းမြို့နယ်ရဲတပ်ဖွဲ့ထံမှသိရပါတယ်ရှင်။နောက်ဆုံးအနေနဲ့နိုင်ငံတကာသတင်းနှစ်ပုတ်ကိုတင်ဆက်ပေးပါမယ်။ဂျကာတာမြို့ကိုမာရာဝီဖြစ်ပြောင်းလဲမယ်လို့အစံဖြတ်ချင်း၆၆စာကိုအင်ဒိုနီးရှားရဲတပ်ဖွဲ့ရရှိဆွေးနွေးနေပေဖြစ်ပါတယ်။ အင်ဒိုနီးရှားရေတပ်ဖွဲ့စစ်ဖက်နဲ့အခြားရေစင်စီတွေအပေါ်ချင်းချောက်ထားတဲ့အကျမ်းဖက်ချင်းချောက်မှုစာလက်ဆောင်ကိုဂျကာတာတောင်ပိုင်းခရိုင်ရေစခန်းတပ်ခုကလက်ခံရရှိခဲ့ပါတယ်။ကီဘာရိုရန်လာမရေထနာချုပ်ရှိမှာမြေသူမြေဝမတိသူတအူးကထရှိခဲ့ပြီးလက်ရည်နဲ့ရေးသားထားတဲ့စာမှာဂျကာတာကိုဖိလစ်ပိုင်တောင်ပိုင်းမှာ IS တက်ဆာကန်စစ်သွေးကြွတွေနဲ့ ဖိလပိုင်စစ်တပ်ကတိ okay. ုက်ပွဲတွေဖြစ်ပွားနေတဲ့မာရာဝီမြို့ကဲသို့ဖြည့်အောင်လုံဆောင်မဲလို့ချိမ့်ချောက်ထားပါရတယ်။ဒါ့အပြင်စစ်ပွဲဆတ်တဲမီဖြစ်ကြောင်းနဲ့အင်ဒိုနီးရှားအဆိုရကိုဖြုတ်ချပြီး IS အဆိုရနဲ့အစားထိုးမယ်လို့စာရေးမှာយေတာထားပါရတယ်။ IS အဖွဲ့ကိုစားပြူတဲ့အလံတစ်ခုကိုရဲစခန်းရဲ့ခိမ်မှချိတ်ဆွဲခဲ့ပြီးစာကိုយေတမ်းမှုတစ်ခုမှာထည့်သွင်းထားခဲ့ပါရတယ်။အဲ့ဒီကိစ္စကိုအင်ဒိုနီးရှားရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးနေပြီးတရားခံဖမ်းဆီးရမည်ရန်အဖွဲ့တဖွဲ့ဖွဲ့စည်းလိုက်ပါရတယ်။ အထူးအဖွဲ့က CCTV ဗီဒီယိုရိုက်ကူးမှုကိုပြန်လည်ကြည့်ရှုပြီးမျက်မြင်သက်သေများထံမှသတင်းချက်လက်ရယူနေပါဗျ။ပြီးခဲ့တဲ့တောက်ကြနေကဂျကာတာတောင်ပိုင်းရေထာနာကျောင်းအနီးရှိဗလီမှာညနေခင်းဝတ်ပြုနေတဲ့ရေတက်ဘွယ်နွားအုပ်ကိုဆက်သွေးကြနှစ်အုပ်ကဓာချင်းထိုးတိုက်ခိုက်ခဲ့ပါဗျ။အဲဒီမတိုင်မီသတင်းဘက်ကလည်းဆူမ াত্র ားမြောက်ပိုင်းမီဒန်မြို့မှာရေစကန်တစ်ခုအတွင်းသို့ဆက်သွေးကြနွားပုံးရှို့ဝင်ရောက်ခဲ့ပြီးရေတက်ဘွယ်နှစ်အုပ်ကိုဓာချင်းထိုးတတ်ခဲ့ပါဗျ။ ນະເຄ ન્દ ຣင်းສາຊີເລນကိုສ <uno> ້າງມໍຈີຊູຈາກແດ່ວຈେຊູຕິນມາແດ່ຊິ78 TV ຍેນົາຊົງຍາຕະດິນຄວໂຊ 7BN News ມາສະເລັດສ້າງມໍຈີຊູນໄດ້ມາແດ່ຊິຈມອອີເມນນີຊົນມາ